အားလုံးပဲမင်္ဂလာပါဆရာဒီနေ့ပြောမယ့်အပိုင်းက osmolarity osmolality နဲ့ tonicity အစရှိတဲ့concept တွေအကြောင်းအဓိကဆွေးနွေးမှာပေါ့အဲ concept တွေဆွေးနွေးမှာရှေ့ဟာနဲ့ပြန်ကြည့်ပြီးပြောရမယ်ဆိုရှေ့အပိုင်းမှာတော့ body water distribution အကြောင်းပြောထားတယ်အဲ့တော့ body water distribution မှာတွေကပြောပါတယ်ခန္ဓာကိုယ်မှာရှိတဲ့ body fluid compartment တွေထဲမှာwater တွေကတနေရာကိုshift ဖြစ်လို့ရတယ် exchange လုပ်လို့ရတယ်အဲ့လို exchange လုပ်တဲ့ဖြစ်စဉ်ကြီး water shift ဖြစ်တဲ့ဖြစ်စဉ်ကိုအဓိက govern လုပ်တဲ့ force တစ်ခုက fluid compartment တစ်ခုနဲ့တစ်ခုကြားမှာကွာဟနေတဲ့ osmotic pressure gradient ပေါ့ရေဆွဲအားပေါ့လို့ပြောရင်ရေဆွဲအားကွာချက်ပေါ့အမြဲတမ်း water ကရေဆွဲအားနေတဲ့နေရာကရေတွေကရေဆွဲအားများတဲ့နေရာရှိရွေးမယ်ဘယ်ချိန်ထိရွေးမလဲဆို osmotic pressure ညီသွားတဲ့ချိန်ထိရွေးမယ်ဆိုအဲ့မှာနည်းနည်းစဉ်းစားစရာရှိတာကဟုတ်ပြီအဲ့လိုမျိုး fluid compartment တစ်ခုမှာရှိတဲ့ရေဆွဲငင်အား osmotic pressure သို့မဟုတ်ဒီမှာသုံးတဲ့ osmolarity ကိုအဆုံးဖြတ်ပေးတဲ့ပစ္စည်းကဘာလဲအဲ့လိုပြောရင်တော့သက်ဆိုင်ရာ fluid compartment ထဲမှာပျော်ဝင်နေတဲ့ total number of solute particles ပါပဲ total number of solute particles dissolved in a fluid compartment သက်ဆိုင်ရာ fluid compartment တစ်ခုထဲမှာပျော်ဝင်နေတဲ့ total number of solute particles ဒီ I fluid compartment ရဲ့ရေဆွဲအားကိုဖြစ်စေမှာပေါ့အဲ့ရေဆွဲအားကိုသုံးတာရေဆွဲအားကိုပြတဲ့အညွှန်းကိန်းကိုဒီလိုလဲသုံးတယ် osmolarity လို့လဲသုံးတယ်နော် osmolality လို့လဲသုံးတယ်ဆိုတော့ဒီနှစ်ခုမှာဘာကွာဟတယ်လဲနှစ်ခုလုံးမှာအခြေခံစဉ်းစားတာချင်းကတော့အတူတူပါပဲနှစ်ခုလုံးဒီနော်ဒီသက်ဆိုင်ရာ fluid ထဲမှာ compartment မှာပြင်မယ် number of solutes ပေါ့ပဲကြည့်ပြီးစဉ်းစားပဲပျော်ဝင်နေတဲ့ total number of solutes ပမာဏများလေးရေဆွဲအားပို့ပြီးတော့များလေးပဲကွာသွားတာကပိုင်းခြေကွာသွားမှာပေါ့အဲ့တော့ကွာသွားတာပိုင်းခြေကွာသွားမယ် osmolarity မှာကျတော့သူကဘာကိုပိုင်းခြေနေလဲစဉ်းစားလဲဆိုတော့ volume of solution မှာပိုင်းခြေရ osmolality မှာဆိုရင်ကျတော့ပိုင်းခြေနေတယ်ဘာစဉ်းစားလဲဆိုတော့ mass of solvent or mass of solution ပေါ့နော်ဆိုတော့ volume နဲ့စဉ်းစားကြအောင် osmolarity က unit အနေနဲ့ပြောတဲ့အခါကျရင် milli osmol unit နဲ့ဆရာတို့ရေးတဲ့အခါကျရင် milli osmol per liter နဲ့ရေးပြီးတော့ osmolality ကိုကြောက် unit နဲ့ရေးတဲ့အခါကျရင် milli osmol per kg နဲ့ရေးတယ်ပေါ့အဲ့တော့ per mass နဲ့ per liter ဒါမှမဟုတ် per volume ရဲ့ per mass per kg ပေါ့နော်ကွဲသွားတဲ့အတွက်ကြောင့်လို့ဘာများထူးခြားကွာဟမှုရှိသလဲဆိုတော့ဒီမှာကွာဟမှုအဓိကရှိတဲ့အချက်က volume of the solution ဆိုတော့ဆရာတို့ volume ကိုတွက်နေစဉ်းစားတာ volume ဒီတာမှာ volume ဒီဘာတွေပုံမူတည်ပြောင်းလဲဖြစ်နိုင်လဲဆိုတော့ပတ်ဝန်းကျင်ရဲ့ temperature pressure ပုံမူပြီးတော့တက်ရောက်မှုရှိနိုင်တယ်။ temperature မြင့်လာတဲ့အခါကျရင်တချို့သောရေတွေကအငွေ့ပြန်သွားအဲဆို volume ကနည်းသွားမယ်လို့ condition တွေရှိနိုင်တယ်။အဲလိုမျိုးပဲနော် solvent တစ်ခုတည်းကိုအမှုန့်နေထည့်လိုက်တဲ့အခါကျရင် solvent မှာအမှုန့်ထည့်လိုက်လို့ solution ဖြစ်လာတဲ့အခါကျရင်လည်းနောက်ဖြစ်လာတဲ့ solution ဒီကနဦးရှိတဲ့ solvent volume ထက်တော့ပိုတော့များလာတယ်။ပိုတော့များလာအဲဆိုရင်အဲ့ volume ကသူ့ထက်ထည့်လိုက်တဲ့ solute amount ပုံမူတည်ပြီးတော့ volume က changes တွေဖြစ်နိုင်တယ်။ဒါပေမဲ့ mass of the solvent နဲ့ပဲစဉ်းစားတဲ့အခါကျရင်တော့ mass နဲ့စဉ်းစားတဲ့အခါကျရင်ခုန various factors တွေဖြစ်နိုင်တဲ့ temperature တွေ pressure တွေ effect တွေသူ့ပေါ်တော့တက်ရောက်မှုမရှိတော့ဘူးပေါ့ဒါကွာသွားတာပေါ့အဲ့တော့တကယ်လက်တွေ့မှာဆိုတော့လက်တွေ့မှာဆိုရင်တော့ osmolality ကိုသိရင်တော့အတိအကျတိုင်းတာကြည့်မှရမယ်ထားပါတော့ဆရာခွက်တစ်ခွက်ထဲမှာဆရာအမှုန့် A လေးဆရာထည့်ထားတယ်အမှုန့်ဝင်ထည့်လိုက်ကြမှုဒီခွက်ထဲမှာ osmolality ဘယ်လောက်ရှိလဲဆရာအတိအကျသိချင်တယ်ဒါဆိုတော့အဲ့ခွက်ထဲမှာရှိတဲ့ fluid sample ကိုဆရာယူပြီးတော့စက်နဲ့အတိအကျတိုင်းတာ osmometer လို့ခေါ်တဲ့စက်နဲ့အတိအကျတိုင်းတာမှာ osmolality အတိအကျရအဲ့လိုမဟုတ်ဆရာသိထားတာဒီခွက်ရဲ့ကနဦးထည့်ထားတဲ့ volume နဲ့ဆရာသိတယ်ထည့်လိုက်တဲ့ solute ရဲ့ပမာဏလည်းပဲသိတယ်အဲ့ဒါကိုဆရာ equation နဲ့ပဲတွက်ချပလိုက်တယ်အဲ့မှာသိတာဒီအဲ့ဒါဒီ osmolarity ပဲဒါပေမဲ့အဲ့ osmolarity ဒီကနဦးထည့်ထားတဲ့အချိန်မှာရှိနေတဲ့ volume နော် number of solutes ပုံမူတည်ပဲဆရာပြောလို့ရတာနော် calculation နဲ့တွက်ချက်လို့ရတာပေါ့နော် osmolarity ကတော့အတိအကျပိုတိကျတယ်တိုင်းတာကြည့်မှရအောင်အဲ့တော့တကယ်လက်တွေ့မှာတော့ခန္ဓာကိုယ်ထဲမှာဆိုတော့ osmolarity ပဲဖြစ်စေ osmolality ပဲဖြစ်စေ
ဆရာတို့က exchangeably သုံးလို့ရပါတယ်နော် temperature pressure ပြောင်းလဲမရှိလို့ယူဆမယ်ဆိုရင် osmolarity နဲ့ osmolarity value က roughly equal လို့ပဲကျွန်တော်ယူဆလို့ကောက်ချက်ချလို့ရတာပေါ့နော်ဒါပထမဆုံးဒီမှာ osmolarity နဲ့ osmolarity ကဘာကွာလဲအဓိကတော့ per unit နော် volume of solution ပေါ့ရှိပြီးစဉ်းစားတယ် number of solutes per unit volume of solution ဆိုတော့ osmolarity အဲ့လိုမျိုးနဲ့ number of solutes per unit mass of the solution per unit mass of the solvent လို့ဆိုတာရင်တော့ osmolarity ဖြစ်ပါတယ်ပိုတိကျတော့ osmolarity ကပိုတိကျတယ် temperature နဲ့ pressure effect တရားမှုမရှိတဲ့တကြောင်မလို့ဒါပေမဲ့တကယ်လို့ဒီမှာတော့အလွယ်တကူတိုင်းတာလို့ရတာတွက်ချက်လို့ရတာလွယ်ကူတာတော့ osmolarity ကပိုပြီးတော့လွယ်ကူတယ်အဲ့တော့ပြီးတော့အဲ့တော့ဒီမှာ osmolarity ပဲဖြစ်စေ osmolality ပဲဖြစ်စေရေဆွဲငင်ရောက်တက define လုပ်တာကသက်ဆိုင်ရာ fluid compartment မှာပြောရင်လည်း number of solute particle ပေါ့ပြောတဲ့အမှုန်မွားရေအတွက် solute particles ရေအတွက် particle ရေအတွက်များလေရေဆွဲအားများလေ particle ရေအတွက်နည်းလေရေဆွဲအားနည်းလေဆိုတော့ဒီကတစ်ဆင့်เนาะထပ်ဆောင်းစဉ်းစားမယ့်ချက်တွေရှိလာမယ်အဲ့ဒါကတော့เนาะဘာလို့ထပ်ဆောင်းစဉ်းစားမလဲဆိုရင်เนาะအဲ့တော့ဘာလို့ထပ်ဆောင်းစဉ်းစားရတော့မလဲဆိုတော့ဆရာတို့เนาะဒီ number of solutes ဆိုပြောလိုက်ရင်ရေထုမှာပြောနေတဲ့ solutes တွေကသူတို့ရဲ့ nature ကပြောရင်ကွာဟမှုတွေရှိမှာပေါ့အဲ့ဒါဆိုရင်ဘလို့ solutes အမျိုးအစားတော့ osmolarity ဒါမှမဟုတ်ရေဆွဲအောင်တက်ရောက်မှုအကြီးမားဆုံးလေဆိုတဲ့ကိစ္စစဉ်းစားမယ်အဲ့ဒါကျတော့ဘယ်ကနေပြန်ချိတ်ဆက်စဉ်းစားမလဲဆိုရှေ့မှာတော့ composition of body fluid သင်ခဲ့တယ် composition of body fluid မှာတော့ပြောခဲ့ပါတယ်ခန္ဓာကိုယ်ထဲမှာရှိနေတဲ့ရေထဲမှာပြောနေတဲ့ body fluid compartment တွေမှာပြောနေတဲ့ solutes တွေကိုအမျိုးအစားခွဲလိုက်ရင်၃မျိုးပဲရှိမယ်။ဘာတွေရှိမလဲဆိုတော့နော် colloid ရှိမယ်နော်အဲ့တော့ colloid ရှိမယ် crystalloid ရှိမယ်အဲ့ဒါကကြတော့ electrolyte ရှိပါနော်ဆိုတော့ဘာကွာလဲလို့ပြောရင် colloids တွေ high molecular weight ဖြစ်တယ် high molecular weight ဖြစ်တယ်သူရဲ့အဓိကရေးကြီးတဲ့ characteristics က non diffusible membrane ကိုလွယ်ကူဖြတ်လို့မရအောင် for example ဘယ်လိုဟာမျိုးလဲဆိုတော့ colloids လို့ခေါ်တဲ့ပစ္စည်းတွေမှာဘာတွေပါမလဲဆို proteins တွေပါမယ်နော် crystalloids ဆိုရင်တော့သူဒီ low molecular weight ဘာတွေပါလဲဆိုတော့ organic compounds တွေပါတယ် for example ပြောရရင်ဘယ်လိုဟာမျိုးလဲဆိုတော့ glucose လိုဟာမျိုးတွေ urea လို amino acid လိုအစရှိတာတွေပါမှာပေါ့ electrolytes ကတော့ရှင်းပါတယ် electrolytes ကတော့ fluid compound တွေမှာရှိတဲ့ charge particles တွေပေါ့ sodium တို့ potassium တို့ chloride တို့ bicap တို့အစရှိတဲ့ဟာတွေပါလာမှာပေါ့ဆိုတော့အဲ့တော့မှမေးစရာမေးခွန်းတစ်ခုရှိလာတာက fluid compartment ကပြောရင်လည်း solute အမျိုးအစားကအကြမ်းများဖြစ်အမျိုးအစားကိုခွဲလိုက်တဲ့ nature ကိုလိုက်၃မျိုးရှိတယ်အဲ့ဒီ၃မျိုးထဲမှာရေဆွဲအားအပေါ်တက်ရောက်မှုအကြီးမားဆုံး solutes ကပါလဲဆိုတော့ရေဆွဲအောင်အဓိကဖြစ်စေတဲ့ basic principle ကိုပြန်စဉ်းစားပါပေါ့ရေဆွဲအောင်အဓိကဖြစ်စေတဲ့ basic principle က generally နော် particles တွေကသူ့ကလက်မှာရှိတဲ့ water molecules attract လုပ်တာ။လွယ်ပြောရင် substance တစ်ခုတည် number of particles ရေအတွက်များလာလေရေဆွဲအားပိုကြီးတယ်။ဒါကြောင့်မလို့ osmolarity concept ကိုစဉ်းစားတဲ့အခါကျရင်အဲ particles ရဲ့ size တို့နော် particles ရဲ့ shape တို့ပြီးတဲ့အခါကျရင်အဲရေထဲမှာပြောနေတဲ့ substance တွေရဲ့molecular weight တို့ထက်စာရင်အဲ substance ကဘယ်လောက် particles ရေအတွက်ပါနေလဲဆိုတာကအခရာပိုကြမယ်။အဲ့တော့အဲ particles ရေအတွက်ကိုအဓိကပြနိုင်တဲ့အညွှန်းကိန်းကတော့ molar concentration ပေါ့။ molar concentration က chemistry မှာသင်ခဲ့ဥပါတယ်1 mole of solutes ဒီဘာကိုပြတာလဲဘာကိုညွှန်းတာလဲ1 mole of solutes ဆိုတာ ਨੇ အဲ1 mole of solute မှာ total number of atoms ဆိုတဲ့ total number of particles ဘယ်လောက်ရှိလဲဆိုရင် Avogadro's number ကိုသိခဲ့ပြီသားလေ6.02 into 10 power 23 particles ပါလို့ပြောရမလားအဲ့တော့ကြောင့်မလို့เนาะဆရာတို့ရေဆွဲအားလို့ခေါ်တဲ့ osmolarity concept ကိုစဉ်းစားတဲ့အခါကျရင် molar concentration ကိုချိန်ပြီးစဉ်းစားမယ်အဲ့တော့အကြောင်းလို့ solution တစ်ခုကsolute တစ်ခုတည်
သက်ဆိုင်ရာ fluid ထဲမှာ concentration ကဒါပါတော့ mass ပေါ့နော်ပမာဏအရင်များတိုင်းရေဆွဲရမြင့်မယ်လို့ကောက်ချက်ချလို့မရဘူးအဲ့တော့ example ဆရာတစ်ခုဒီမှာရှင်ပြီးတော့ပြမယ်ပေါ့နော်ဒါပါတော့protein A ဆိုတဲ့ပစ္စည်းလေးတစ်ခုရှိမယ်နောက်တစ်ခုကမင်းတို့သိပြီးသားပစ္စည်းနှစ်ခု example ပြလိုက်မယ် glucose ပေါ့နောက်တစ်ခုတော့ထားပါတော့ဒီမှာတွေ့ရမှာတော့ sodium chloride ပေါ့နော်အဲ့တော့ protein A ရဲ့ molecular mass ကနော်တော့ protein ရဲ့ molecular mass က5000 gram per mole ပေါ့လေ5000 gram ရှိတယ်ပေါ့နော်ဒီမှာ5000 gram နဲ့ပဲပြောရလား5000 gram ရှိတယ်ပေါ့ protein ရဲ့glucose ကကြတော့ဘယ်လောက် gram ရှိလဲဆိုတော့ example 360 gram ရှိရထားပါတော့ဒီ fluid ထဲမှာဒီ body fluid compound မှာ360 gram ရှိတယ် sodium chloride ကကြတော့နော်ဒီ body fluid ထဲမှာဘယ်လောက်တောင်ရှိနေလဲဆိုရင်ဒီ body fluid ထဲမှာ180 gram တောင်ရှိနေထားပါတော့ body fluid မှုထားပါတော့ဒီသက်ဆိုင်ရာ compartment တစ်ခုထဲမှာ180 gram တောင်ရှိလို့ကောက်ချက်ချမယ်ဆိုရင်ဒါ gram ပဲဆရာပြလိုက်တာထားပါတော့ဒီ solution တစ်ခုထဲမှာ protein ကကျတော့500 gram per liter ပါနေတယ်glucose ကကျတော့360 gram per liter ပါနေတယ်ဆိုရင်ကကျတော့180 gram per liter ပါနေတယ်ဒါက concentration ကိုပြတဲ့နော်အတိုင်းအတာတစ်ခုပဲအဲ့တော့ gram ကကြည့်လိုက်မယ်ဆိုတာ mass ပေါ့ mass ကြည့်လိုက်တော့အများဆုံး protein ပဲ protein ဒီ mass များတိုင်းရေဆွဲရမြတ်မလို့ပြောလို့မရသေးဘူးဘာလို့လဲဆိုတော့ရေဆွဲရအဓိကတက်ရောက်တဲ့ထဲမှာကခုန irrespective ဘာမှထည့်သမစနာဆိုဒီ particles တွေရဲ့ size တွေ shape တွေ molecular weight တွေထည့်သမစနာမဟုတ်ဘူးဆိုတော့ဒီ weight တစ်ခုတည်းမှာမူတည်အခြေပြုပြီးတော့ weight ကြီးတဲ့ကောင်ကတော့ရေဆွဲရများမယ်လို့ကောက်ချက်ချလို့မရသေးဘူး total number of particles စဉ်းစားမယ် total number of particles စဉ်းစားမယ်ဆိုတော့ molar concentration စဉ်းစားမယ်အဲ့တော့ molar concentration မှာထားပါတော့ protein ရဲ့ molar concentration က5000 gram per mole ရှိမှာ glucose ရဲ့ molar concentration ကရှာကြည့်လိုက်တော့180 gram per mole ရှိတယ်ပေါ့နော် sodium chloride ဆိုရင်တော့မင်းတို့ရှာကြည့်လိုက်တော့ Germany မှာ58ပေါ့ဒီမှာတော့ဆရာ roughly estimate 60နဲ့ပဲအလွယ်ပြလိုက်မယ်60 gram per mole ရှိရလို့ပြောရင်ဒီ solution 3ခုမှာ protein A အတွက်ဆိုရင် protein A ဒီ5000 gram per liter ပါတဲ့အကြောင်း1 liter မှာတော့ protein A total 1 mole ပါနေတယ် glucose ကကြတော့180ဆိုတော့စားလိုက်ရင် total 2 moles ပါနေတာပေါ့နော် sodium chloride ကကြတော့ total ဘယ်လောက်ရှိလဲဆိုတော့60ဆိုတော့စားလိုက်ရင်3 moles ပါနေတယ်ဆိုတော့ molar concentration ကပြောရင်ဒီသုံးခုထဲမှာ molar concentration ကအမြင့်ဆုံးဒီ sodium chloride ပဲဒါပေမဲ့ဒီဘက်ကခုနကနော်ပုံမှန်မင်းတို့ရဲ့ weight တရားကြည့်လိုက်မယ်ဆိုတော့ sodium chloride ကအနှိမ့်ဆုံးပဲအဲ့တော့ molar concentration အမြင့်ဆုံးဆိုတော့သူ့ရဲ့ number of particles 6 into 10 power 23မှာ3နဲ့ပြန်ပြရတော့18ပေါ့18 into 10 power 23 total number of particles ရှိနေတာဒီအပေါ်က protein A ထက်ကော glucose ထက်ကောသူ့ရဲ့ number of particles ကပိုပြီးတော့များတယ်ပေါ့ဒါကြောင့်မလို့ရေဆွဲရအောင်ဖြစ်စေတဲ့ particles တွေထဲမှာအလွယ်ပြောရင်တော့ fluid ထဲမှာ solute တွေပျော်ဝင်နေအဲ့ solute တိုင်းဒီရေဆွဲရအောင်ဖြစ်စေမှာပဲဒါပေမဲ့အဲ့ပျော်ဝင်တဲ့ solute ရဲ့niche နဲ့တက်တင်စဉ်းစားမယ်ဘလို့ solute တွေကတော့ရေဆွဲရအောင်ပို့ပြီးတော့တက်ရောက်မှုပိုများလဲဆိုတော့အဓိက particle ရေအတွက်ပိုများလေအဲ့ solute တွေရေဆွဲရအောင်တက်ရောက်မှုပိုများလေparticle ရေအတွက်ပိုများခြင်းအကျဉ်းများအဖြစ်ထားပါတော့ဒီမှာဆိုရင်ဒါနော်ဒါတွေကဆရာ diff နော်မတူညီတဲ့ molecular weight ကိုပြတာပေါ့ထားတော့သူတို့အကုန်လုံးတူအောင်ပြလိုက်မယ် protein ကလည်း9000 glucose ကလည်း9000 sodium chloride ကလည်း9000ဆိုရင် sodium chloride ရဲ့ mole ရဲ့ရေအတွက်ကခုန protein glucose တက်ကိုအဆပေါင်းများစွာအောင်များသွားမှာဒါကြောင့်မလို့နော် weight ချင်းတူရင်တောင်မှ low molecular weight solute တွေက high molecular weight solute တက်စာရင်တော့သူက number of particles ပိုများတဲ့ကြောင့်မလို့ရေဆွဲရအောင်တက်မှုပို့ပြီးတော့ကြီးမားလိမ့်မယ်အဲ့တော့ညင်သာတဲ့ example တစ်ခုနဲ့ပြောရရင်တော့ငငယ်ရကိုနော်ညံစမ်းနေမှာအလွယ်ပြောနေကြနော်example နော်အလွယ်ပြောနေကြဥပမာလေးတစ်ခုရှိတယ်ပေါ့နော်မှုတပိတ်တာနဲ့တန်တပိတ်တာပဲကပိုလေးလဲပေါ့ရုပ်တက်စဉ်းစားရင်တော့မှုလေးကပေါ့တယ်တန်လေးကလေးတယ်ဆိုတော့တန်ကပိုလေးတယ်တကယ်မဟုတ်နောက်မှ touch point ကပဲတပိတ်တာပဲမှုကလည်းတပိတ်တာပဲတန်လည်းတပိတ်တာပဲတကယ်လေးချိန်အတူတူပဲဒါပေမဲ့အဲ့ဒါလေးကိုနည်းနည်းလေးပုံစံမျိုးနဲ့ပြောင်းပြီးစဉ်းစားကြည့်အောင်ဆရာမှာအခန်းလွတ်တစ်ခုရှိတယ်ဒီအခန်းလွတ်ထဲကိုပစ္စည်းတချို့နဲ့ဆရာအပြည့်ဖြည့်ချင်တယ်ဆိုရင်မှုတပိတ်တာသို့မဟုတ်တန်တပိတ်တာမှာအဲ့ခန်းလေးကိုထည့်ပြီးဖြည့်မယ်ဆိုရင်ဘာနဲ့ပြည့်အောင်ဖြည့်လို့ရမလဲမှုတပိတ်တာနဲ့မှပြည့်အောင်ဖြည့်လို့ရမှုတပိတ်တာလို့ပြောရင်သူ့ရဲ့နော်သူ့ရဲ့ particles တွေအတွက်ပိုများလာပြီသူ့ရဲ့နေရာယုံကပိုကြီးမားလေဒီခန်းလေးကိုပြည့်အောင်ဖြည့်လို့ရမယ်တန်တပိတ်တာလို့ပြောရင်ထားပါတော့လက်လက်ဆွစာလေးဖြစ်မယ်
နည်းနည်းလေးပဲဖြစ်ရင်ဖြစ်မယ်ဆိုတော့ဒီတစ်ခန်းလုံးကိုပြအောင်ဖြည့်လို့ရချင်မှရမယ်ပေါ့အဲ့သဘောပါပဲဒီမှာလဲရေဆွဲရလို့ပြောလိုက်ရင်အဓိကအရေးကြီးတဲ့ချက်က solute တစ်ခုတည် total number of particles ပမာဏပိုများလေရေဆွဲအောင်တရားမှုပိုရေဆွဲအောင်တရားမှုပိုပြီးတော့အားကောင်းတယ်ဘာကြောင့်လဲ particle တစ်ခုချင်းစီကပတ်ဝန်းကျင်မှာရှိတဲ့ water molecules တွေ attract လုပ်မှာဒါကြောင့်မလို့ weight ချင်းတူရင်တော့မှ low molecular weight solutes တွေ high molecular weight solute ဆိုင်မှာ low molecular weight solutes တွေနော်ဒီပုံရကြည့်လိုက်ရင် low molecular weight solutes တွေဒီမှာ high molecular weight solutes ဆိုင် total number of ဘာပုံများပါလဲဆိုတော့ particles ကပုံများ molar concentration ပုံများတဲ့ကြောင့်မလို့ရေဆွဲအောင်တရားမှုပိုရှိတယ်ဒါကြောင့်မလို့ခန္ဓာကိုယ်ထဲမှာရေဆွဲအောင်တရားမှုအများဆုံးပစ္စည်းတွေကဘာဖြစ်သွားမလဲဆိုတော့ electrolytes တွေဖြစ်သွားမှာပေါ့သူတို့ဒီရေဆွဲအောင်တရားမှုအများဆုံးပစ္စည်းတွေဖြစ်သွားလိမ့်မယ်အဲ့တော့ဒါကြောင့်မလို့ဒါကြောင့်မလို့ဒီမှာနောက်တစ်ပိုင်းစဉ်းစားရင်နောက်တစ်ပိုင်းစဉ်းစားတဲ့ခါကျရင် osmotic pressure အဓိကသက်ရောက်စေမှာဒီရှင်းမပြောခဲ့ပြီးသား osmotic pressure သက်ရောက်စေတာဒီအဲ့သက်ဆိုင် fluid component မှာပြောနေတဲ့ total number of solutes အဲ့ total number of solutes ကိုမှပြောတဲ့ခါကျရင်ဘာ concentration နဲ့ပြောရအဓိကမှန်ပါလဲဆိုတော့ molar concentration ဒါကြောင့်မလို့ body fluid component ကိုတည်းမှာရေဆွဲအောင်ဖြစ်စေတာဒီအဲ့ body fluid component မှာပြောရင်းနဲ့ solutes ရေတော့မှုတည်တယ်အဲ့တော့အဲ့ရေဆွဲအားနဲ့ရေဆွဲအားဒီအဲ့ solutes ရဲ့ဗာနဲ့တိုက်ရိုက်ချိုးကြမလဲဆိုအဲ့ solutes ရဲ့ molar concentration နဲ့တိုက်ရိုက်ချိုးကြမယ် solute တစ်ခုဒီ fluid component တစ်ခုတည်းမှာ molar concentration ပမာဏပုံများလေအဲ့ solute ရဲ့တက်ရောက်တဲ့ရေဆွဲငင်အားပို့ပြီးတော့ကြီးမားလေပေါ့အဲ့တော့ခုနက body fluid component မှာရှိမဲ့ solute အမျိုးအစား၃မျိုးမှာစဉ်းစားတဲ့အခါကျရင်total number of solute particle ရပြောမယ်ဆိုရင်အများဆုံးဖြစ်တဲ့ခုန electrolytes တွေကရေဆွဲရောက်တဲ့မှုအကြီးမားဆုံးအဲ့ဒါမှ electrolyte ကိုပြန်စဉ်းစားလိုက်ရင် 7 မှာ7မှာပမာဏအများဆုံး electrolytes တွေပြန်စဉ်းစားမယ်ဆိုရင်7မှာဆိုရင်ပမာဏအများဆုံး cations က sodium anion ဆိုရင် chloride နဲ့chloride ပေါ့ anion ဆိုရင်ဒါ7မှာ7မှာဆိုတော့ပမာဏအများဆုံး7မှာဆိုပမာဏအများဆုံး cations ကတော့ potassium anion ဆိုရင်တော့phosphate တို့ maybe proteins ပေါ့နော်ဆိုတော့ဒါကြောင့်မလို့ဒါကြောင့်မလို့ခန္ဓာကိုယ်မှာ total body osmolarity ကိုလိုချင်ရင်တွက်တဲ့ equation မှာအဓိက total body osmolarity ကိုတွက်တဲ့ equation မှာဆိုအဓိကခန္ဓာကိုယ်ထဲမှာ 7 မှာအဓိက major cation နှစ်ခုဖြစ်တဲ့ total number of sodium ရဲ့ concentration ပေါ့နော်ဒီဘက်ကကြရင် total potassium ရဲ့ concentration တစ်ခုကိုပေါင်းပြီးတော့ total body water နဲ့စားလိုက်တာဒီဒါ total body osmolarity ကိုတွက်တဲ့ equation ပေါ့အဲ့မှာဘာကြောင့် sodium နဲ့ potassium အဓိကစဉ်းစားရလဲ sodium ဒီ7မှာအဓိကရှိတဲ့ solutes ဖြစ်ပြီးတော့ potassium ကတော့7မှာအဓိကရှိတဲ့ solutes ဆိုတော့ဒီနှစ်ခုလုံးထည့်စဉ်းစားအဲ့မှာ E ဆိုပြီးတော့ denote လုပ်တော့နော် E ဆိုတဲ့အသေးလေး denote ဆိုတာ E ဆိုတာ exchangeable ဒီမှာ means exchangeable ဆိုတာက sodium နဲ့ potassium တို့ကion state နဲ့တီးခြားရှိcharge တင်ရတီးခြားရှိတာဖြစ်ချင်မှဖြစ်မယ် sodium တို့အများတန်း chloride နဲ့တွဲရင် dissociate ဖြစ်တော့ sodium ပေါ့ charge particle နဲ့ရှိမယ် potassium နဲ့အလားတူပဲ chloride နဲ့တွဲလည်းဖြစ်မယ် phosphorus နဲ့တွဲလည်းဖြစ်မယ်dissociate ဖြစ်တယ်ဆိုတော့ charge K+ နဲ့ရှိမှာပေါ့အဲ့တော့နှစ်ခုလုံးထည့်သွင်းစဉ်းစားအောင်ပေါ့နော်အဲ့ဒါဆို exchangeable လို့သုံးလိုက်တာနောက်ပြီးသွားရင် plasma osmolarity ရဲ့ equation ပေါ့နော်plasma osmolarity ရဲ့ equation မှာဆိုရင်ကြတော့2 into sodium concentration plus urea concentration plus glucose concentration ဆိုအတွက်တော့ဒါက plasma osmolarity အတွက်တဲ့ equation ပေါ့အဲ့ဒါမှာ equation အားလုံးမှာထူးခြားတဲ့ချက်ကဒီ equation မှာထူးခြားတဲ့ချက်က concentration အားလုံးဒီ unit ကဘာနဲ့ပဲထားပြီးစဉ်းစားမှာလဲဆိုတော့ millimole per liter ဘာကြောင့်အမှစဉ်းစားရရှိတာလဲ concentration ကိုပြောရင် concentration ကိုပြတဲ့ unit က mole per liter နဲ့ပြလို့လည်းရတာပဲဒါတွေကလည်း concentration ကိုပြတဲ့ unit ပဲ milligram per deciliter တို့ဒါပါတော့ milligram per deciliter သို့မဟုတ် gram per liter gram per deciliter ဒါတွေအကုန်လုံးလည်း concentration ကိုပြတဲ့ unit ပဲဒါပေမဲ့ plasma osmolarity တဲ့ချိန်မှာဘာလို့ millimole per liter လို့ခေါ်တဲ့ concentration စဉ်းစားရလဲဆိုရင်ရှေ့မှာပြောခဲ့ပါတယ်ရေဆွဲအားကိုအဓိကစဉ်းစားတဲ့အချိန်မှာ concentration ဒီ molar concentration နဲ့ချိုးကြမှာ number of particles မှာ reflect ဖြစ်တဲ့ concentration ဖြစ်ရမယ်အဲ့တော့ number of particles ကို reflect ဖြစ်တဲ့ concentration ဒီ molar concentration ဖြစ်တဲ့ကြောင့်မလို့ဒီ total body osmolarity တို့plasma osmolarity တက်တဲ့ equation တွေမှာဆိုရင်သုံးတဲ့
unit ဒီ molar concentration ပဲစဉ်းစားပါမှာ millimole per liter unit ပဲထည့်ပြီးတော့တွက်မှာပေါ့အဲ့မှာsodium ဘာလို့နှစ်နဲ့မြတ်တာလဲ sodium က2 osmol ရှိတယ် sodium ဒီတိုင်းရှိမှာ sodium အမြဲတမ်းပါတယ်တော့ chlorine ရတဲ့အခါကျရင်အဲ့တွက်ကြမို့သူကနှစ်ဆစဉ်းစားတဲ့သဘောဖြစ်သွားမှာပေါ့နော် sodium ဆိုရင်ဆိုတော့generally plasma ရဲ့ osmolarity ကဘယ်လောက်ရှိမလဲအဲ့တော့ plasma osmolarity ကတော့ range ပြောမယ်ဆိုရင်တော့290 plus or minus 5 milli-osmol per kg ရှိမယ်အဲ့တော့ range နဲ့ပြောရင်တော့ဒီကောင် plus or minus 5ဆိုတဲ့သဘောတရားဒီ285ကနေ295ပေါ့နော် milli-osmol per kg range ရှိမှာပေါ့ဒါကတော့ plasma osmolarity ရဲ့ normal value ပေါ့တာပေါ့နော် normal plasma volume ကတော့ဘယ်လောက်ရှိမှာလဲဆိုတော့3.5 liter လောက်ရှိမှာအဲ့3.5 liter ထဲမှာခုနပြောတဲ့နော် plasma osmolarity တော့အဲ့3.5 liter ထဲမှာအဓိက major osmotic pressure တက်ရောက်ဆိုမြ total number of solute တရားတွေအကုန်လုံးပေါင်းချလိုက်တဲ့အခါကျရင် average range ကတော့လောက်ဝင်ချင်းရှိမှာပေါ့နော်ဆိုတော့ဒါကတော့နော် osmolarity concept ပေါ့နော်နောက်တစ်ပိုင်းမှာနောက်တစ်ပိုင်းပါတဲ့အကြောင်းအရာတစ်ခုကကျတော့ tonicity ဆိုတာပါလာပြန်တယ် tonicity ပေါ့tonicity ကလည်းရေဆွဲရအောင်ပြောတဲ့အညွှန်းကိန်းတစ်ခုပဲအဲ့တော့ရှေ့မှာလဲ osmolarity ကလည်းရေဆွဲရပဲ osmolarity ကလည်းရေဆွဲရပဲ tonicity ကလည်းရေဆွဲရတော့ဘာတွေများกว่าလဲ osmolarity နဲ့ osmolarity กว่าတဲ့ချက်ကတော့နော် number of နော် moles of solute per volume လား per volume ဒါဆို osmolarity moles of solute per mass နော်လဲ per kilogram of the solution ဒါဆိုရင်တော့ osmolarity လို့ပြောခဲ့ပြီးသားအောက်ကပိုင်းခြေစဉ်းစားလာကွာတော့မှာပေါ့ tonicity မှာကျတော့ tonicity မှာဒီကထည့်သွင်းစဉ်းစားတာကျတော့ tonicity မှာကျတော့ခုနက solute particle ကထည့်သွင်းစဉ်းစားလာပြီခုနပြောခဲ့တဲ့ရေဆွဲရဖြစ်စတာဒီအဲ့ရေထဲမှာပြောမယ်နဲ့ solute ကြောင့်ဖြစ်တာ solute က nature ပြောရင်၃မျိုးရှိနိုင်တယ် colloids တွေ crystalloids တွေ electrolytes တွေအဲ့တော့ထူးခြားတဲ့ချက်က colloids ပေါ့ colloids က body fluid compartment တစ်ခုထဲမှာရှိတဲ့အခါကျရင်နောက် fluid compartment တစ်ခုတွေကိုရွေးရှားဖို့အတွက်ဆိုသူ membrane ကိုဖြတ်မယ် membrane ကို colloids တွေဖြတ်လို့မရ non diffusible အဲ့လိုမျိုး non diffusible เนาะ particles တွေကတက်ရောက်တဲ့ osmotic pressure ကိုပြောမယ်ဆိုရင်တော့เนาะအဲ့လိုမျိုး non diffusible เนาะ solutes ပေါ့ non diffusible solutes တွေကတက်ရောက်တဲ့เนาะ osmotic pressure မလဲ osmotic pressure ကိုပြောပြီးဆိုရင်တော့ဒါဒီဟောမှာလဲဆိုတော့ non diffusible solutes တွေကတက်ရောက်တဲ့เนาะ osmolarity ပဲထည့်သွင်းစဉ်းစားမယ်ဆိုတော့ဒါက tonicity ဖြစ်သွားလိမ့်မယ်ဒါကြောင့်မလို့เนาะ solution တစ်ခုကเนาะplasma နဲ့ osmolarity ညီတိုင်း plasma နဲ့ tonicity ညီမယ်လို့ပြောလို့မရဘူး example ပြောမယ်ဆိုရင်နော် clinical မှာသုံးနေကြရှိတဲ့ solution တစ်ခုရှိတယ် 5% glucose solution မှာသုံးတယ် 5% dextrose solution မှာသူရဲ့ osmolarity ရဲ့ average က300ပေါ့290 300ဝန်းကျင်လောက်ရှိတယ်300 milli-osmol per liter ဆိုတော့290 300ဆိုတော့သူဒီဘာနဲ့အတူတူပဲလဲဆိုတော့ plasma osmolarity နဲ့အတူတူပဲလေ generally 290 300ဆိုတော့ plasma osmolarity နဲ့အတူတူပဲဒီ value ကဒါပေမဲ့အဲ့ 5% dextrose solution ဆရာတို့ကနော်အဲ့ဆိုရင် isotonic solution လို့ဆရာတို့မသုံး hypotonic လို့သုံးတယ်ဘာကြောင့်လဲဆိုတော့သူ့မှာပါတဲ့ glucose တွေတကယ်တမ်း colloid မဟုတ် glucose တွေ diffusible ကျွန်တော်ခုနက non diffusible solutes တွေလိုမျိုး membrane ကိုအလွယ်တကူဖြတ်လို့မရဘဲနဲ့သက်ဆိုင်ရာ fluid compartment မှာမြင်းနေမှာမျိုးမဟုတ်ဘူးသူက membrane ကိုဖြတ်လို့ရတဲ့ပစ္စည်းတွေကျွန်တော်ဒီ solution တွေဆိုတော့ဆရာတို့ကနော် osmolarity ကတော့ဟုတ်တယ် plasma နဲ့ osmolarity ညီမယ်ဒါပေမဲ့လည်းနော် plasma နဲ့ tonicity ညီလို့သုံးလို့မရဘူးဒါကြောင့်မလို့ non diffusible solutes တွေကတက်ရောက်တဲ့ osmotic pressure ကိုပဲကွက်ပြီးစဉ်းစားမယ်ဒါဆိုရင်တော့ tonicity ပေါ့နော် membrane ကိုဖြတ်လို့မရဘဲနဲ့နော် body fluid compartment မှာအမြဲတမ်းတည်မြဲပြီးရှိနေမဲ့ solutes တွေကတက်ရောက်မဲ့ osmotic pressure ကိုပဲအဓိကခြုံငုံပြီးစဉ်းစားမှာဒါဆိုတော့ tonicity ကိုပြောချင်တာပါအဲလိုအလားတူပဲဒါ tonicity ဆိုတာကအသုံးအနှုန်းတစ်ခုပေါ့ခုန osmolarity osmotic pressure လို့ပဲအဲ tonicity ဆိုရင်တော့ index တစ်ခုအဲ့လိုမျိုးနော်အဲ့လိုမျိုး non diffusible particles တွေနော် non diffusible particles ကခုနကပြောတဲ့ colloids တွေပေါ့နော်အဲ့လို colloids တွေကတက်ရောက်တဲ့ colloidal osmotic pressure ဆိုရင်နောက်ထပ်နော်ခေါ်တဲ့အသုံးတော့ colloidal osmotic pressure ဆိုရင်ကြတော့ဘယ်လိုခေါ်လေးရှိလဲဆိုရင် colloidal osmotic pressure ဆိုရင်နော် oncotic pressure လို့သုံးလေးရှိပါတယ် oncotic pressure အဲ့တော့ tonicity လို့ပြောလိုက်ရင်ခုနက non diffusible particles ဆက်တက်ရောက်တဲ့ osmotic pressure လို့ပြောသလိုပဲ osmolarity လို့ပြောသလိုပဲအဲဆိုရင်တစ်ခုတည်းခွဲပြီးပြောလိုက်တဲ့ tonicity အဲ့လိုမျိုးပဲเนาะအဲ့လိုမျိုးပဲ non diffusible solutes တွေ colloids တွေပေါ့ colloids တွေကတက်ရောက်တဲ့ osmotic pressure တစ်ခုတည်းပဲကွက်ပြောမှာ
နော် total salutes တွေမှာပြောနေတော့ non diffusible salutes ဖြစ်တဲ့ colloid တွေရပဲတယောက်တဲ့ osmotic pressure ပဲကွက်ပြီးပြောတယ်အဲ့ကတယောက်တဲ့ pressure ပဲကွက်ပြီးပြောတယ်ကျွန်တော်ဒါကို oncotic pressure လို့ခေါ်လို့ရှိတယ်ဒါတွေကတော့ကွာဟမှုတွေဆရာတခါတယ်ရှင်းပြသွားတာပေါ့နော်အဲကြောင့်မလို့ဘယ်လိုပဲရှိ salutes အားလုံးကတော့သက်ဆိုင်ရာ body fluid compartment တွေမှာပျော်ဝင်နေရင်အဲ့ body fluid compartment ရဲ့ရေဆွဲအားကိုဖြစ်စေမှာပဲအဲ့တော့အဲ့ salutes တွေအတွက်များလေလေရေဆွဲအားပို့ပြီးတော့များလေလေပေါ့အဲ့တော့မှနော်အဲ့တော့အရေဆွဲအားက salute ရဲ့အရေအတွက်မှာမူတည်တယ်ဆို salute ရဲ့ဘာနဲ့ဓာတ်ရိုက်ချိုးကြမလဲ salute ရဲ့ molar concentration နဲ့ဓာတ်ရိုက်ချိုးကြမှာပေါ့